นี่ยไปเลยนะลูกเนี่ยเลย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 เนี่ยเพิ่มเบาชอบอยู่เนี่ยอะไรพี่มาชอบไม่ใช่มาเลยพี่มาไม่ใช่มาเลยถ้าไม่ชอบกางเกงเลยชอบยาบ้าเนี่ยชอบได้แล้วไปดูชอบยามาไม่ชอบอะไรอาจจะไม่อาผมไม่ชอบไปถ้าไม่ชอบตาชอบจุ้ยไหมโอเคนะไม่ใช่มาเลยตาชอบจุ้ยไหมถ้าไม่ชอบกางเกงเลยไม่ถ้าได้ดูชอบยาเนี่ยชอบจุ้ยไหมเอ๊ะว่าถ้าไม่ชอบเลยชอบไหมไล่จีบจะบอกมั้ยเนาะအားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးမှာတော့ဝန်နိုင်ငံထမင်းကျော်ကျော်နီလေးမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာပြထားတဲ့အတုံးလေးကတော့ဝန်နိုင်ငံကျော်အတုံးလေးဖြစ်ပါတယ်ကျွန်တော်ဝန်နိုင်ငံကျော်ဝက်သုံးတတအကျွတ်ကျော်ကိုပြုတ်လုပြီးတော့မှရေခဲတတတွေမှာတင်ထားတာဖြစ်ပါတယ်ရေခဲတတတွေကနေပြန်ထုတ်ပြီးတော့မှအတုံးလေးလှီးပြီးတော့ကျွတ်ကျွတ်လေးပြန်ကျော်လို့ရတယ်ပေါ့နော်နိုင်ငံကျော်နိုင်ငံတုတ်နိုင်ငံချင်ဆက်နိုင်ငံပြန်ချက်နိုင်ငံထမင်းကျော်လိုအပ်တယ်လို့အသုံးပြုလို့ရပါတယ်ကျွန်တော်ကထမင်းကျော်အတွက်သုံးမှာဆိုတော့အတုံးကြီးကြီးတွေမလှီးတော့ဘူးပေါ့နော်အတုံးသေးသေးလေးပဲလှီးလိုက်ပါမယ်ဒီနိုင်ငံမရှိလို့ရှိရင်လည်းနှစ်သက်ရအသားနဲ့ချက်လို့ရတယ်ပေါ့နော်ကျွန်တော်ဒီနိုင်ငံကျော်ဝက်သုံးတတအကျွတ်ကျော်ပေါ့နော်ပြုတ်လုံနီးအစအဆုံးကိုလည်းကျွန်တော်ကင်စင်ရမလို့တဲ့ဝက်နိုင်ငံကျော်ပြုတ်လုံနီးဆိုပြီးတော့ကျွန်တော် YouTube Facebook TikTok 3ခုလုံးမှာတင်ပေးထားပါတယ်မကြည့်ရသေးတဲ့တင်ငယ်ချင်းတွေက YouTube Facebook TikTok နှစ်သက်ရမှာလေ့လာလို့ရပါတယ်ဗျာနော်ကျွန်တော်ထမင်းကျော်တဲ့သုံးဖို့အတွက်အတုံးသေးသေးလေးလှီးလိုက်ပါမယ်အတုံးသေးသေးလေးတွေလှီးပြီးသွားရင်တော့ကျော်ဖို့အတွက်မီးဖွင့်မယ် CO တင်မယ်စီပူလာရင်တော့ထည့်ပြီးတော့ကျော်ပြရမှာဖြစ်ပါတယ်ဒီဝက်သုံးတတအဖက်လေးတွေပေါ့နော်အခောက်လေးလည်းကျွတ်သွားပြီးတော့ဗျာရွှေရောင်ရောင်လေးတန်းပြီးတော့ရဲရဲလေးနဲ့ကျွတ်ကျွတ်လေးဖြစ်သွားတဲ့ဒီကျော်ပြရမှာဖြစ်ပါတယ်အဲ့လိုနေထားကိုရောက်သွားအောင်ကြော်ပေးပြီးရင်တော့ဆယ်ယူပြီးတော့ပကံလေးတစ်ချက်တည်းမှာထည့်ထားပါမယ်ဒါအခောက်ကျွတ်ကျွတ်အသားအီအီလေးနဲ့ဝက်သုံးတတအကျွတ်ကျော်ဝက်နိုင်ငံကျော်လေးဖြစ်ပါတယ်ကျွန်တော်ကထမင်းကျော်တွေသုံးမှာမလို့အတုံးသေးသေးလေးလီးထားဖြစ်ပါတယ်ဗျာနော်အဲ့တော့ထမင်းကျော်ကြော်ဖို့အတွက်စပြီးတော့ပြင်ဆင်ပါမယ်ကျွန်တော်အခုလီးနေတာကတော့ရွှေပဲသီးဖြစ်ပါတယ်ဗျာနော်ရွှေပဲသီးကိုရေနဲ့တန်ရှင်းအောင်ဆေးပြီးတော့အမြင်လေးဖြစ်သွားအောင်လီးပေးတာဖြစ်ပါတယ်ငရုတ်ပွားကိုလည်းရေနဲ့တန်ရှင်းအောင်ဆေးပြီးတော့အမြင်လေးဖြစ်သွားအောင်ကျွန်တော်ပြထားသလိုလီးပါမယ်ဗျာနော်အသီးရွက်တွေကိုရေဆေးပြီးတော့မှလီးပါမုံရင်းဖြူကိုလည်းကျွန်တော်တို့အမြင်လေးတွေဖြစ်အောင်လီးမယ်ဗျာနော်ကျွန်တော်လီးတဲ့ပုံစံလေးကိုဗီဒီယိုမှာတခြားလေးပြပေးထားပါတယ်မုံလာဦးနီကိုတော့ကျွန်တော်ပြထားသလိုမျိုးအပြားလေးဖြစ်သွားအောင်အရင်လီးမယ်အပြားလေးတွေဖြစ်သွားပြီဆိုမှကျွန်တော်အဲ့ဒီအပြားလေးတွေကိုအမြင်ဆွဲပေးရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ပြထားသလိုအသီးရွက်တွေကိုလီးပေးပြီးသွားရင်တော့ကြက်သွန်ပြူလိုမယ်ဗျာနော်ကြက်သွန်ပြူအတက်ကြီး3တက်4တက်လောက်ကိုဓားပြရိုက်ပြီးတော့နုံနုံဆင်းပေးရမှာဖြစ်ပါတယ်ဗျာနော်အရင်နုံနုံကြီးတော့မဟုတ်ဘူးဗျာနော်နုံနုံဆင်းကျင်လိုက်ရတယ်မဆင်းလိုက်ရတယ်ဗျာနော်အော်ပြင်ဆင်မှုတွေပြီးသွားတဲ့ခါမှာတော့ကျွန်တော်တို့စပြီးတော့ကြော်ပါမယ်စပြီးတော့ကြော်ဖို့အတွက်မီးဖွင့်မယ်ဒဲအိုးတင်မယ်ဒဲအိုးထဲမှာစီနီအနေငယ်ထည့်ပါရင်ဗျာနော်စီနီမရှိလို့ရိုးစီထည့်မယ်ဆိုရင်လည်းရပါတယ်စီနီချန်နီမင်းနေရတဲ့တကယ်ချင်းတွေကျွန်တော်စီနီချန်နီကို YouTube Facebook TikTok 3ခုလုံးမှာတင်ပေးထားပါတယ်ဗျာနော်ဒါမကြည့်ရသေးတဲ့တကယ်ချင်းတွေနှစ်သက်ရမှာလေ့လာလို့ရပါတယ်စီလေးအနေငယ်ပုံရင်ထော့ဘက်ထည့်ပါမယ်ထော့ဘက်မရှိလို့မထည့်ရင်လည်းရပါတယ်ပြီးရင်ကြက်သွန်ပြူနုံနုံဆင်းထားတာလေးထည့်မယ်ကြက်ဥကတော့ကျွန်တော်တပွဲကိုတလုံးလုံးနဲ့ထမင်းကျော်ခုကနှစ်ပွဲသာကြောင်းမှာဆိုတော့ကြက်ဥနှစ်လုံးထည့်ပါမယ်ကြက်ဥထည့်ပြီးတော့ကြက်ဥအဖက်လေးတွေရအောင်ခဏလောက်စောင့်ပြီးတော့မှမှွေပါရင်ဗျာနော်အကေးဒါနိုင်ငံကကြော်ပြီးသားမလို့ပေါ့နော်နိုင်ငံနဲ့မဟုတ်ဘဲနဲ့အခြားအသားနဲ့ကြောင်းမှာဆိုရင်တော့အသားကိုကြက်တွေဝက်တွေပေါ့နော်ဒီနေရာမှာထည့်လို့ရပါတယ်ပြီးရင်ကြက်ဥလေးကြက်ပြီးတော့အဖက်လေးဖြစ်သွားရင်ရှေ့မှာပြင်ဆင်ထားတဲ့မုံလာဦးနီမုံချင်းဖြူရွှေပဲသီးငရုတ်ပွားတို့ထည့်ပြီးတော့အသီးရွက်လေးတွေအနံ့လေးမှွေးလာပြီးတော့အနေငယ်လောက်ကြက်သွားအောင်ပေါ့နော်မီးပြင်းပြင်းလေးနဲ့မှွေကြော်လေးကြော်ပေးရမှာဖြစ်ပါတယ်ဗျာထမင်းကြော်လေးကြော်တဲ့အခါမှာဗာထမင်းကြော်ပဲကြော်ကြော်ပေါ့နော်ဒီကြော်တဲ့ထမင်းကြော်မှာပါတဲ့အသီးရွက်ထည့်ပြီးတဲ့အချိန်မှာချက်ချင်းထမင်းမထည့်ပါနဲ့ဗျာနော်အဲ့လိုထမင်းထည့်တာစောသွားလို့ရှိရင်စားလို့မကောင်းပါဘူးဒီပါဝင်တဲ့အသီးရွက်ကိုပေါ့နော်မီးပြင်းပြင်းလေးနဲ့အသီးအရွက်ရဲ့အနံ့လေးမှွေးလာပြီးတော့အသီးရွက်လေးတွေကြက်သွားတဲ့အထိပေါ့နော်အဲ့လိုမျိုးလေးဖြစ်အောင်မှွေပေးရတာဖြစ်ပါတယ်ဗျာနော်ကျွန်တော်ပြထားသလိုအနေထားကြီးရအောင်မှွေပေးပြီးသွားရင်တော့ထမင်းထည့်ပါမယ်ထမင်းကတော့ကျွန်တော်ပြထားသလိုပကံလုံးလေးနဲ့ပေါ့နော်တပွဲကိုတက်လုံးပေါ့နော်အဲ့တော့နှစ်ပွဲစာအတွက်ထမင်းပကံလုံးနှလုံးထည့်ပါမယ်ပြီးရင်ထမင်းထဲမှာအရာလိုက်တစ်ခါရဲထည့်ပြပါမယ်ဗျာနော်နှစ်ပွဲစာအတွက်ကြက်သားမုံလက်ဖက်စားစွန်းနဲ့နှစ်စွန်းထည့်ပါမယ်။စားကိုတော့နှစ်ပွဲစာအောင်မှလက်ဖက်စားစွန်းနဲ့တဝက်ကြော်ကြော်လေးပဲထည့်ပါမယ်။တကြားကလည်းနှစ်ပွဲစာအတွက်ကိုမှလက်ဖက်စားစွန်းဇွန်ပြားလေးနဲ့အနည်းငယ်ပဲထည့်မယ်။အချိုမုံကတော့တပွဲကိုလက်ဖက်စားစွန်းတဝက်နှုံနဲ့နှစ်ပွဲစာအတွက်အချိုမုံလက်ဖက်စားစွန်းတစ်စွန်းထည့်ပါမယ်။ကြက်သားမုံချုံမုံကျမ်းမာရေးကြောင့်မတုံးကျင်တဲ့သူမကြိုက်တဲ့သူကဖယ်ခဲ့ပါ။ပြီးရင်ပဲငက်ပြီးကတော့တပွဲကိုထမင်းစားစွန်းတဝက်ကြော်ကြော်နှုံနဲ့နှစ်ခါထည့်မယ်ပေါ့နော်။အရသာကြီးထည့်ထားတဲ့ထမင်းကိုခုနကကြော်ထားတဲ့အသီးရွက်တွေထည့်ပေးပြီးတော့အလုံးရောသမမှွေတော့မှွေကြော်လေးထည့်ပြီးတော့ကြော်ပေးရမှာဖြစ်ပါလိမ့်ဗျာနော်။
ทำไมจอดีจอดีข้ามาพาทำไมจอดีจอดบ่เนาะดีป่าวเนี่ยเจ้าอุ่นเลยตีอายุดีญาติได้ทำไมนี่อารมณ์ชอบทำมวยตัวอ๋อมีบินบินเลยเนี่ยมวยจอดีจอดีอะไรแบบนี้บ้างเนาะทำไมเงี้ยมาจีได้เลยปารุษเชนเลยจันทร์มวยเลยส่งทำมาพวกยาวชูเพนเนี่ยบ่เนาะพี่เชฟบีบีร์มวยจอดีจอดีอะไรแบบนี้ทำไมยันนี่อังวิปยันลาบีร์บ่เนาะอันนั้นเลยมวยลาเลยที่มีบินบินเลยเนี่ยมวยจอดีจอดีอะไรแบบนี้ที่ทำไมจอดบ่เนาะเช่นมาจอดีอะไรดีวันนั้นเงี้ยจอดเนี่ยมาเนี่ยแต่ยาตาเทจอดีอะไรบ้างเงี้ยกองลีป่าวได้บ่เนาะเงี้ยกองมาใจลูกเชนเลยมาเทนเนี่ยบ่เนาะจันทร์มวยกองลีป่าวบีร์เนี่ยเราทำมวยไหมมวยบีบีเนาะเราซ้อมมาเช่นมาจอดหาเรื่องวันนั้นเงี้ยจอดีเทบีร์เนาะเราทำมาเหมือนมวยบีบีมาใช่ปะเลยอันนี้วันตรงเดาจอดวันนั้นเงี้ยจอดีเทบีร์เนาะเราทำมาเหมือนมวยบีบีมาใช่ปะเลยอันนี้วันตรงเดาจอดชาวาบีก้าวหน้าหนึ่งมาเลยไม่ใช่ละอาจารย์ว่าเมียเสียมาสานะอุ้งสุดหรอเสียชอบีท่าบ่เนาะสั่งลีใจลูกเชนอยู่ดีลีเทลุยาบาร์เองใช่ไหมมาลีมาโควิดยังเอาตัววีท่าเลยที่แบบก็เราเห็นอยู่อีลีบ่เนาะไม่แต่มาเห็นอยู่อีลีเลยใช่ไหมเชนลีเนี่ยเลยสาลุยาบาร์เองใช่ไหมกันลูกนี่อาจารย์ว่าแกมาแมนสุดหรอตีจ้าบ่ก้าวหน้าหนึ่งมาเลยกูเชื่อละทำไมจะจอนี่เลยวะเนาะทำไมจะกางอันนี้จอบยาบางสูบีอ่ะลาดองสูดหายตั้งไงนี่จอบยาบีเลยไปยังนี่จอซาจีบาจานเนาะที่นั่งกินเนี่ยมาบ่เนาะจันรู้ใจเนี่ยแต่ยาดาวซาทูบีอ่ะเทจอยลุยยาไปนั่งกินทำไมจอยลุยเลยจอยลุยยาเลยวะเป็นไงบีทำไมจอยลุยเลยจอยลุยยาเลยวะเนาแต่ก็ไม่เยอะเลยมีวันเดียวแต่เด็กโลนี่ว่าพี่ใช่เลยนี่ไงใช่เด็กมีท่าไปดีวันไหนล่ะวันไหนเนาะเอาเนาะชุดจุลีชุดจุลีดีวันนั้นเองจอนี่อะไรจันโอเกมบูมลูเป็นเนี่ยวันนั้นวันนั้นเองว่าตรงนั้นจะจอดพี่ลงนี่เต็มวิถีไปเลยมาลีลาดีอะไรเงี้ยจีนยูจูบเฟซบุ๊กจะโดนเนี่ยยามาลีลาลุยยาไปวันนั้นจันโอเต็มวิถีไปด้วยใช่ไหมซีนีเช่นนี้เลยเต็มวิถีไปเลยซีนีไม่ใช่เนาะกูยังมากรอยู่ซีนีไปวันนั้นจอดลุยยาไปวันนั้นไม่ใช่หรอมั้ยเอ้ยมาลีมีอะไรเอาเองกูน้องมาเปล่าเฮ้ยซาบุกดับบ่เฮ้ยซาบุกดับบ่เฮ้ยเอากองละเอาไปที่ไหนกองเลยเอาไปที่ไหนอ๋อเอาไปที่ไหนเลยเชกองบ่หาเท่าไหร่มาสวยนี่ว่ะวิพอเชสวยนะใช่ไหมช้าจริงจริงเนาะไม่ดีถ้าบ่เนาะแต่ว่าโอ้ยาวไม่สูงเลยยาวเลยยาวไปเลยยาวแน่นเว้ยทำไมจะบ่เนาะไล่บีดจะซาจีบ่แต่เกี่ยวเชกองมาเลยอันนี้วันนี้ก็เช็ดดูนี่ไกินนี่วิวมาซาบุสงดูอ่ะไปดูเลยเด็กฟ้าบ่ฟ้าบ่ไม่ใช่เดี๋ยวนะไม่ใช่เดี๋ยวสินะจ้าโจจี้อ่ะจุดนั่นแหละบ่ไม่อยู่โจจี้แต่จำลูกกูดูเลยยามเองลูกเอเดตุรีลีลาลูกยาวนีลีพี่อาวีเอร์เลยกูดูยาเลยเอาเดี๋ยวมาไหมว่าซาดูว่าอุจิดูมีไรโจซาบ้างไรวิวโจซาจีบ้างเก่งมาเลยตัวอีหลานมาเลยอ่ะมาเลยไม่ได้ตัวอีที่พวกแกเนี่ยหายใจเนี่ยแต่ละสองอ๋อใส่ดอกมะกอกตามเชียงคันน้องมีลูกคนในซาลุยเนาะเด็กกูมาเลี้ยงลูกที่ซาหายใจเก่งถ้าเราจะน้องซาบูเนี่ยหายใจดีกว่าเนาะเชื่อไหม
ทีนี้วิดีโอนี้อ่ะรอทําเมนจอนี่เลตะคูลองหญ่าไปบ่าวสุบิ๊อลาตองสุดาไอ้ตัวเนี่ยอัจฉาโลอะเดตัวเลยเล่ลาลุยาวทําเมนจอนี่เลตะคูหญ่าไปเลยดาဖြစ်ပါတယ်နိုင်ငံเนี่ยจอมาဆိုရင်နိုင်ငံทําเมนจอบ่เนาะอัจฉาอ้ายเนี่ยจอมาဆိုရင်เนาะကျွန်တော်တို့ပိန်ငပ်ပြီးทําเมนจอလို့ခေါ်လို့ရပါတယ်အိမ်မှာလဲကိုယ်တိုင်လှုပ်စာလို့ရတယ်လို့လှုပ်ပြီးတော့လဲရောင်းမယ်ဆိုလဲရောင်းနှန်းဝင်ทําเมนจอလေးဖြစ်ပါတယ်ဗျာเนาะအဲ့တော့အားလုံးတို့အကျိုးရှိသည်မှာလို့မျှော်လင့်ပါတယ်ကြီးစုပေးကြသူတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တင်မဲ့ဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမှာဗျာ